ဆရာဒီစစ်လာအပေါ်မှာကျွန်တော်တက်ဖွဲ့တယ်ဆိုတော့လေကျွန်တော်က29ရက်နေ့ကအဲ license နဲ့ CEO ရောက်တယ်အဲ့ဒီမှာကျွန်တော်တရက်နေ့ကတော့ချားတယ်29ရက်လောက်တာပဲချားပြီးတော့မင်းနဲ့ပြန်မတက်တာပေါ့ချားရင်းမှာ10ရက်နေ့မှာတော့ဒီ case number 24ပေါ့24ကျွန်တော် group ထဲကလူတွေဖြစ်နေတာလေအဲ့ဒါကြောင့်ကျွန်တော်တို့ဒီပါလာခဲ့တဲ့လူတွေအားလုံးကိုတော်တင်ဝင်ဖို့ကိုလိုအပ်တယ်ဆိုတော့အဲကျွန်တော်မနေ့ကပဲပြန်ဆက်သွယ်လိုက်ပြီးတော့ဒီနေ့တာဝန်ပေးရပါခင်ဗျ။ဟုတ်ကဲ့။ကြားရင်းမှာတော့ကျွန်တော်စီကန်တရက်နေ့နေ့ရက်နေ့နှစ်ရက်တော့သွားတယ်။စီထိုးရယ်ပေါ့နော်။စီထိုးရယ်စီစားရယ်ပေါ့။ဒါနဲ့နေ့နေ့တော့တက်တာလည်းဒါမှမပြောက်သွားဘူးပေါ့နော်။အော်ဟုတ်ကဲ့။ဒီဖြားတာကလေအခုဘယ်လိုတွေခံစားရလဲရှင်ယောဂလက္ခဏာပေါ့နော်။ယောဂလက္ခဏာကချွဲတွေတအားထွက်တယ်ပြီးတော့ကိုကအချိန်ကုန်တယ်ပူတယ်ဆိုတော့ကျွန်တော်အရန်ဟိုသူများလောက်တော့မဆိုးဘူးပေါ့ဒါနဲ့ပူနေတာလျှောက်တာတော့လေအဲပြီးတော့အစားလုံးဝမဝင်ကျွန်တော်အရေလောက်ပဲတောက်လို့ရတယ်၄၅၆ရက်ကအဲ့လိုမျိုးပဲ၉ရက်နေကြာမှကျွန်တော်ထိုင်မှန်ရကျွန်တော်အမေကိုလာပြောင်းနေအောင်ဟုတ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာပေါ့နော်ဒီကိုနီတာနဲ့ထိတွေ့ဆက်ဆက်ခဲ့တဲ့သူတွေကရောဘယ်နှစ်လောက်ရှိလဲပြီးတော့သူတို့ကိုရောအခုဘယ်လိုမျိုးထားရှိလဲရှင့်အဲကျွန်တော်နဲ့ထိဆက်ခဲ့တဲ့လူကတော့မရှိဘူးခင်ဗျာဘာလို့လဲဆိုတော့ကျွန်တော်ကြားရဲဆိုကြတဲ့ကျွန်တော်ပြည်ထောင်ခံနဲ့တက္ကံထဲမှာကျွန်တော်နေတယ်အဲအဲ့လိုအဲ့လိုမျိုးရှိရလုံအဲ့လိုနေခဲ့ပြီးတော့မှကျွန်တော်အခုဒီဘက်ကိုရပြောင်းအကြည့်ဆေးမအင်းကျွန်တော်ပြောင်းလိုက်တဲ့အချိန်မှာမှဒီမိသားနဲ့နေရပါတော့မိသားနဲ့နေရဆိုရင်ကျွန်တော်တည်တတ်နေရပါတယ်ဆိုတော့ပြင်ကအဲ့ဒီတရနေ့ဖြားခဲ့တဲ့အဲ့မတိုင်ခင်ပေါ့23ရက်နေ့ဒီတည်ဆတ်ကြည့်ညာခဲ့ဟိုကျွန်တော်အပြင်ကိုမထွက်တော့ဘူးပေါ့လေအဲ့ဒီတရက်ကိုကျွန်တော်ရောက်သွားလိုက်တာအဲ့ဒါကအမေတို့အိမ်သွားရင်းနဲ့အပြင်မှာပြင်လိုက်တာဟုတ်ကဲ့ဒီ match လ29ရက်နေ့ကဒီ live stream အတွက်ကိုဆရာ David Laro နဲ့ရိုက်တာပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်ကိုနီတာရောအခု quarantine အတွက်ကိုဘယ်နေရာကိုသွားနေရလဲရှင့်ကျွန်တော်ကအခုအင်းစင်စီယုံမှာပါရောက်နေပါပြီဟုတ်ကဲ့ကိုနီတာကတော့ဒီ29ရက်နေ့တရရောက်သွားတယ်ပေါ့လေအဲ့ဒီနေ့မှာဒီ live stream လွှင့်တဲ့အထဲမှာပါတဲ့သူတွေတဲကနေပြီးတော့ပေါ့နော်အခုယောဂဘိုးတွေးရှိတဲလို့စစ်စစ်ချက်အဖြစ်ထွက်ပြီးတဲ့သူတွေအပြင်ပေါ့လေတခြားဘယ်နှဦးလောက်ဒီအဲ့ဒီပွဲကိုတက်ရောက်ခဲ့လဲပြီးတော့အဲ့ထဲကဘယ်နှဦးလောက်ကသက်ဆိုင်ရာသူရဌာနတွေကိုကိုနီတာလိုမျိုးလာပြီးဆက်သွယ်တာမျိုးရှိနေပြီလဲရှင်ဟုတ်ကဲ့အဲ့ကျွန်တော်တို့က live stream တဲ့နေရာကျတော့ဟိုအပြင်လူလည်းမပါဘူးဟိုပရိသတ်လည်းမပါဘူးကျွန်တော်အဲ့ live streaming ရိုက်ကူဒီရေဆရာရေတီဝိုင်းအဖွဲ့ရေအဆူတော်ရေတဲ့ပေါ့နော်အဲ့ဒါပဲပါလဲဆိုတော့ခံမန်းချီ20ဝန်းကျင်လောက်ပဲရှိနေပေါ့နော်အလုံးပေါင်းမှာဟုတ်ဆင်းလာတော့အဲ့မတိုင်ခင်တည်းနဲ့ကျွန်တော်ကအဲ့29နှစ်တည့်ရက်တည်းရောက်တယ်ဟုတ်တယ်အခုကတော့ကိုတင်းဝင်လာတော့ကျွန်တော်ဒီအဖွဲ့ရတော့တော်တော်များများဝင်နေပါပြီဟုတ်မနေ့ကအစိုးရထုတ်ပြန်တဲ့ထဲမှာ7ဦးကအဲ့ဒီတွင်းလွှင့်တဲ့ခန္ဓာကိုတက်ခဲ့တဲ့ထဲကပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်ဒီထဲမှာဆိုတဲ့ဒီလေးလူကြီးပဲအားလုံးအဲ့ဒီအခုကတင်ထုတ်ပြန်နေဆိုတဲ့လူကြီးအားလုံးပါလေကိုနီတာလိုမျိုးဒီနေ့မှသွေးရကိုသတင်းပို့ပြီးတော့ quarantine ကိုယ့်ကိုလောင်ဝင်နေသူကရောအဲ့ဒီပွဲတက်ခဲ့တဲ့ထဲကဆိုဘယ်နှလုံးလောက်ထက်ရှိလဲရှင်အဲနောက်ရှိနေနေခင်ဗျာသူတို့အားလုံးကဆက်သွယ်နေကြတယ်ခင်ဗျာဟုတ်ကဲ့ဆက်သွယ်နေဆိုကျွန်တော်ဒီ group ထဲကလူကြီးကလည်းဒီအစိုးရဌာနကျန်းမာရေးဝန်ကြီးဌာနကိုဆက်သွယ်တဲ့လူကြီးရှိပါတယ်ခင်ဗျဟုတ်ကဲ့ live stream လွှင့်တဲ့အစီအစဉ်ကလေပုံမှန်လုပ်ဖြစ်နေတဲ့အစီအစဉ်လားရှင်းပြပေးပါလားရှင် live streaming ကကျွန်တော်တို့ပထမကဒီ match က14:55မှာကျော်ဒီဗလာပွဲဒီ14:55မှာကြော်ညာထားပြီးတော့ဒီရှင်းမရာဒီအတင်းတော့မှာလုပ်ဖို့အဲ့ဒါဆိုရင်တော့လူက1500လောက်လာကြတာပေါ့နော်ကြော်ညာပြီးတဲ့အချိန်မှာ73ရက်နေ့နက်နက်တကောင်ပေါ့နော်တကောင်မှာအစိုးရနေပြီးဒီလိုဝေးတွေဒီဟာတွေမလုပ်ရတော့ဘူးဆိုရဲဟာကတင်းထွက်လာတဲ့ကြောင့်အဲ့ဒီပြည့်ကနေပဲကျွန်တော်တင်ပြီးတော့အဲ့ဒီအစီအစဉ်ကို2ရက်စလုံးပေါ့နော်73 74နှစ်ရက်စလုံးဖြတ်လိုက်တယ်ဖြတ်လိုက်တဲ့အပြီးရောတော့မှ16ရက်နေ့ကျမှစပြီးတော့ပြည့်တဲ့မပါဘဲနဲ့ live streaming ပေါ့နော်ဒီမှာမှစပြီးတော့အဲ့ live streaming ကျွန်တော်တို့ group ပေါ့နော်ဒီ group DMI ပေါ့ Train Ministry International ဆိုတဲ့ဒီ certificate group ကနေပြီးတော့ပြည့်တဲ့မပါဘဲနဲ့ဒီ live streaming ပေါ့ဒီစပါးရဲ့မှရှိတဲ့ client တွေကိုဒီတရားဟောချက်ပြန်လို့ရအောင်ဆိုပြီးတော့အဲ့လိုတည်တံပေါ့နော်အဲ့လိုလုပ်တယ်ဟုတ်ကဲ့16ရက်နေ့ကစပြီးတော့ရကူရလာကုန်တီလုပ်ခဲ့တာလားရှင်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်အခုနေ့ဒီလုပ်တာခင်ဗျာဒီမှာတော့မနေ့ပိုင်းနေလုပ်တယ်ပြီးတော့ဒီအခုကျွန်တော်သွားတဲ့29ရက်နေ့ကကြတော့ညနေပိုင်းအစီအစဉ်ကြောင်းလိုက်ပြီးဆင်းလာတော့ဆရာတရားဟောတာနဲ့ဒီအစီအစဉ်ကိုခံမှန်းကြည့်တနိုင်ခွဲလောက်တော့ကြမှာပေါ့နော်ဟုတ်ကဲ့အဲ့ဒါပြီးရနဲ့အကုန်တန်းပြန်ကြတာပဲခါတိုင်းပုံမှန်ချိန်ကြီးတော့ဆိုရင်ဒီအစီအစဉ်ဒီပိုင်းတစ်ခုခုကဲတဲ့ရင်းသွားပြီးတော့စားတာတော့ရှိရပါဘူးဒီအခုကာလမှာကလုံးဝမရှိဘူးဟိုတရားဟောပြရမယ့်ဆရာလည်းတန်းပြန်မယ်ကျွန်တော်အားလုံးတန်းပြန်ကြပါဘူးlive stream အခမ်းအနားကိုနိုင်ငံသားတချို့တက်ရောက်ခဲ့တယ်ဆိုပြီးတော့လည်းအစိုးရထုတ်ပြန်ချက်မှာပါထားပါတယ်ရှင်ဒီနိုင်ငံသားတွေတက်ရောက်ခဲ့တာမျိုးရှိပါသလားရှင်
မရှိဘူးခင်ဗျအဲ့ဒါကလေဟိုကျွန်တော်နားနေတာကဒီစက္ကစူးကြောင့်ဟိုနားနေမှုလွယ်သွားတယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့ဆရာဒေးဗစ်လာရဲ့ဆရာရဲ့ assistant ဆရာဂျွန်ရဲ့ကနိုင်ငံသားတော့ဟောအဲ့လိုပြောမှာပေါ့ဆိုဆရာဒေးဗစ်လာကနေဒါနိုင်ငံသားဟုတ်ကဲ့ဆရာဆရာဂျွန်ကကြတော့ဒိမတ်နိုင်ငံသားဆိုတော့အဲ့ဒါကိုနိုင်ငံသားလို့ဒီကောင်လည်းပါတော်ပြန်လိုက်တာလို့ထင်ပါတယ်ဟုတ်အခြားလိုနိုင်ငံသားလာတာမျိုးရှိပါဦးခင်ဗျဟုတ်ကဲ့ passport ကကြတော့နိုင်ငံသား passport ဖြစ်နေရောအဲ့ဒါကိုသတင်းထုတ်တဲ့ချိန်မှာအဲ့လိုဟိုတချို့အမည်လွဲသွားမျိုးဖြစ်နိုင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဘာသာရေးခန္ဓာတစ်ခုကနေပြီးတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူရှိခဲ့တဲ့ပုံမှန်လေးဒီဝေဖန်ပြောဆိုတာတွေလည်းတော်တော်လေးရှိနေတော့ဒီပွဲကိုလည်းတက်ရောက်ခဲ့တဲ့ကာကွယ်ရှင်တဦးအနေနဲ့ပေါ့လေဒီဒီလိုပေါ့နော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဘာများအတိပေးလို့ပါတယ်ရှင့်အတိအတော့ဒီကိုရိုနာဗိုင်းရပ်စ်ကကျွန်တော်မမြင်ရအောင်နော်ဟိုမျက်စိနဲ့လည်းမမြင်ရအောင်ဘယ်ကနေလာလဲဆိုတာလည်းကိုမတွေ့ရအောင်မမြင်ရအောင်အဲ့ဒီထက်ကဘယ်သူမှလည်းဖြစ်စဉ်လို့ဖြစ်ကြတာမျိုးမဟုတ်ကြပါဘူးပေါ့နော်အဲ့တော့ဟိုပြည်သူအနေနဲ့ကျတော့ဟိုကတိဝရီယာနဲ့အခုအစိုးရထုတ်ပြန်ထားတဲ့အတိုင်းပဲပေါ့နော်ဟိုပြင်းနေပါပဲဟုတ်စိလို့ပြီးတော့နေပြီးပါအားလုံးကဟိုဝိုင်းရကူရရောက်တယ်ပေါ့နော်ကျွန်တော်အဲ့လိုပြောချင်ပါတယ်ခင်ဗျာကိုနီတာပြခဲ့တဲ့စေကန်းနဲ့ပတ်သက်ပြီးတော့ဒီအခုကိုနီတာတို့ဖြစ်စဉ်နဲ့ပတ်သက်ပြီးသတင်းစေကန်းကိုသတင်းပေးပို့ထားတာအကြောင်းကြားထားတာရှိပါသလားရှင်အခုဖြစ်တဲ့ဟာတော့ဒီအကြောင်းကြားထားတာဟိုဒီစေကန်းကိုတော့အကြောင်းကြားထားတာမရှိပါဘူးဆိုတော့ကျွန်တော်ပြခဲ့တာကဒီတာဂျီတာမှာပြခဲ့တာဆိုတော့လေတာဂျီတာတန်ရင်တရားအင်ညာဝင်မှာပါကျွန်တော်နေရာဟုတ်ကဲ့စေကန်းကကြတော့အဲခန့်ချူရောလမ်းမပေါ်မှာရှိတာစိုးစံစေကန်းဟုတ်ကဲ့ဒီစင်စီယုံမှာလဲကွာရန်တင်းဝင်နေပြီပြီးတော့ဒီကိုရိုနာဗိုင်းရပ်စ်အတီတူလူနာတချို့နဲ့လဲကိုနီတာကထိတွေ့ခဲ့တဲ့သဘောလဲရှိရပေါ့နော်အဲ့နောက်ပိုင်းမှာလဲဒီဧပြီ1ရက်ကနေပြီးတော့10ရက်နေ့ထိအပြင်းထန်ဖျားခဲ့တယ်ဆိုတော့လေသေးကန်းကိုရောကိုနီတာအနေနဲ့ဆက်သွယ်ပြီးတော့အကြောင်းကြားဖို့များရှိမလားရှင်အဲသေးကန်းဟုတ်လားသေးကန်းတော့ကျွန်တော်အကြောင်းကြားလိုက်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုဆရာဝန်ကျွန်တော်ဆရာဝန်နဲ့လဲကျွန်တော်ဒီလိုမှလည်း fan ဆိုတော့ဒီလည်းတွေ့ပါလိမ့်မယ်ထင်တယ်ဟုတ်ကဲ့ဟုတ်ကဲ့အခုလက်ရှိအင်းစိန်စေယုံမှာအခုလက်ရှိနေရတဲ့အနေအထားလေးနည်းနည်းပြောပြပေးပါရှင်ဟုတ်ကဲ့အခုကကျွန်တော်တို့ဒီအထူးချက်မှတ်ဆောင်တော့အပေါ်အခန်းနံပါတ်6ဟုတ်ကဲ့အခန်းနံပါတ်6မှာပါကျွန်တော်နဲ့အဲကိုမျိုးကြီးနဲ့ထိဆက်ခဲ့တဲ့မတက်ရောက်ရေကျွန်တော်ရေပေါ့နော်နှစ်ယောက်တခန်းထဲမှာပဲဟိုဘက်ထောင်ကီဘက်ထောင်ပေါ့နော်ဒီမှာထားထားပြပါတယ်ခင်ဗျဟုတ်ကဲ့ဆန်ရှင်ရေးပြီးပါလေလုပ်ပြီးရဲ့အတွက်ကြောင့်ဒီစီးချမ်းတာတော့ပါလုပ်တဲ့အတွက်ကြောင့်ကျွန်တော်တို့နေနိုင်ဘက်လောက်ခဏဆောင်ပေးရတယ်ပေါ့နော်အောက်မှာခဏဆောင်ပေးတယ်အကုန်လုံး ready ဖြစ်တော့ကျွန်တော်တွေလိုက်လာပို့ပေးရတယ်ဟုတ်ကဲ့အခုလက်ရှိကိုနီတာရဲ့ကျန်းမာရေးအခြေအနေရောဘယ်လိုရှိပါသလဲရှင်ဟုတ်ကဲ့ကျွန်တော်ကအခုလောလောဆယ်တော့နေကောင်းပါလေဟိုကိုကနည်းနည်းလေးတော့ပူတယ်ဟိုအဖျားတရားဝန်ကျင်တော့ရှိတယ်ပြောရဲဟုတ်ကဲ့အဖျားတော့မကြသေးဘူးပေါ့နော်ဟုတ်ကဲ့အဖျားတော့နည်းနည်းရှိနေပါခင်ဗျဟုတ်ကဲ့ကိုနီတာကိုစစ်စစ်ဖို့အစီအစဉ်နေပါရောတောင်းရှိသူတွေပါများလာပြောနေပါပြီလေရှင်အဲ့ဒါတော့လုပ်လိမ့်မယ်ခင်ဗျလုပ်လိမ့်မယ်ဆရာဟုတ်သူတို့အဲ့ခုနကတော့လာပို့ပြီးပါပြီကျွန်တော်တို့အထမ်းဒီချမ်းမှနေရမယ်ဆိုတော့တော့ဒီအတွက်ကိုလာပို့ပြီးပါပြီအဲ့ခဏနေတော့အဲ့ဆရာဝန်နဲ့ဒီစစ်ချက်ဒီလာယူလိမ့်မယ်ဆိုအမျိုးပြောပါရစေဟုတ်ကဲ့